အလုံးမင်္ဂလာပါ Indian Education မှာညနေသင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G9 သင်ယူအခန်းနှစ်ရဲ့ Lesson 27ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်2ရဲ့လက်ကျန်ပုံစံနှစ်ပုဒ်ကိုဆက်လက်လေ့လာလိုက်ရအောင်ပါနမစမြင်ဆွေ Q2 of AB square into 1 by Q2 of A power minus 2 B power minus 1 the whole power minus 3 လို့ပေးထားပါတယ် root အဆင့်2လို့မြောက်ထားစားထားရင် root တစ်ခုတည်းသုံးပါတယ်ထို့ကြောင့် Q2 of AB square byA power minus 2, B power minus 1, the whole power minus 3 ပဲဖြစ်ပါလေ။ဆက်လက်ဖြည့်ရှင်းပေးပါမယ်။အခြေတူချင်းစားရင်ထညွန်းချင်းနှုတ်ပါလေ။အပေါ်ကများသည့်အတွက်ဆရာတို့အပေါ်ကိုတက်နှုတ်ပါမယ်။ထို့ကြောင့် Q root of A Q B Q the whole power minus 3ပဲဖြစ်ပါလေ။ A ကလည်း3တက် B ကလည်း3တက် root ဖြုတ်လို့ရပါတယ်။ရရှိလာသောတန်ဖိုးသည် AB power minus 3ပဲဖြစ်ပါတယ်ဆရာထညွန်းနှုတ်ပိုင်းပြောင်းမြန်လန်ပါမယ်ပြောင်းမြန်လန်လို့ရရှိလာသောတန်ဖိုးသည် 1 by a cube b cube ပဲဖြစ်ပါတယ်နံပါတ်ည square root of xy plus square root of 2y by square root of y လို့ပေးထားပါတယ် root အဆင့်2လို့မြောက်ထားစားထားရင်တော့ root တစ်ခုတည်းသုံးလို့ရပါတယ်ပေါင်းချင်းပါတီအတွက် root တစ်ခုတည်းသုံးလို့မရပါဘူးထို့ကြောင့်ဆရာတို့အပိုင်းကိန်းကိုခွဲရေးပါမယ် square root of xy e ပိုင်းကြီးကိုပြောပါဆိုရင် root y ပဲဖြစ်ပါတယ် square root of 2y e ပိုင်းကြီးကလည်း root y မှာဆရာတို့အပိုင်းကိန်းခွဲလိုက်ပါမယ်ထို့ကြောင့် square root of xy by root y မှာလက္ခဏာက plus ပါ square root of 2y by root y ပဲဖြစ်ပါတယ် root အဆင့်2လို့မြောက်ထားစားထားသည့်အတွက် root တစ်ခုတည်းသုံးလို့ရပါပြီထို့ကြောင့် square root of xy by y plus square root of 2y by y ပဲဖြစ်ပါတယ် y နဲ့ y နဲ့ကြေပါတယ် y နဲ့ y နဲ့ကြေပါတယ်ရရှိလာသောတန်ဖိုးသည် root x plus root 2ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလက်ဆင့်ကိုနားလည်လိုက်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ